Hello, Mima. ကျွန်တော်ဒီနေ့တော့အိတ်ချာနဲ့ပတ်သက်တဲ့အကြောင်းလေးကိုကျွန်တော်ထပ်ပြောပြချင်ပါတယ်။အဲ့ဒါကဘာလဲဆိုတော့ကျွန်တော်အိတ်ချာလုပ်ကြတဲ့ခါကျတော့ကျွန်တော်တို့ကဝါသနာရပေါ့နော်လူတွေကိုပြုဆရတဲ့ကြိုက်တယ်ဆိုပြီးကျွန်တော်ဝင်လာကြတယ်။ဒါပေမဲ့ခါလီပြဿနာဘာဖြစ်လဲဆိုတော့ကျွန်တော်အိတ်ချာဆိုတာကလည်းတကယ်ကြိုက်တဲ့ခါကျတော့ဝန်ထမ်းမဖြစ်နေပေါ့နော်။ဆိုတော့ဝန်ထမ်းမ
့အမိထားပါတော့ကိုဗစ်ကာလမှာလုပ်ငန်းတွေမလဲပတ်နိုင်တဲ့အခါမှာကျွန်တော်ဝန်ထမ်းတွေလာတာရှင်းရတာရှိတယ်ပေါ့နော်ဆိုတော့ဒီထားမှာ HR တွေကလည်း HR လို့ပဲလုပ်နေလို့သက်သက်နေပြီးတော့ဘူးဆိုရင်ယူဆကျွန်တော်ပြောင်းလာတယ်ပေါ့နော်အဲ့ခုနောက်ပိုင်းတော့ဘာတွေပြောလာလဲဆိုတော့ HR ဆိုတာကဟို HR ဟိုကျွမ်းကျင်နားနေပြီးလုပ်စားရလို့မဟုတ်တော့ဘဲနဲ့သူတို့စီးပွားရေး business people လို့ကျွန်တော်သတ်မှတ်တယ်ပေါ့နော်ဒါပေမဲ့သူတို့ဒီဘာလဲဆို HR သမားတွေဒီဘာလဲဆိုရင်လူတွေကိုစိတ်ဝင်စားလူတွေအကြောင်းကိုကျွမ်းကျင်နေဆိုယူဆတော့ကျွန်တော်တို့ပြောင်းလာဒါကြောင့်မလို့အရှာသမားတယောက်ဖြစ်လာတဲ့အခါကျရင်ကျွန်တော်ဘာလုပ်လဲလို့ပြောလို့ရှိရင်ကျွန်တော်က business ကိုနားလည်ဖို့လိုတယ်နောက်တစ်ချက်က finance ကိုနားလည်ဖို့လိုတယ်ပေါ့နော်ဆိုတော့နည်းနည်းတော့ဥပဒေလေးဖြစ်မှာပေါ့ finance ကိုဘာကြောင့်နားလည်ရမလဲကျွန်တော်ဒီမှာပြောတဲ့အခါမှာ finance ကိုနားလည်ရမယ်လို့ပြောချင်တာ finance ကိုကျွမ်းကျင်ရမယ်လို့ကျွန်တော်တို့ပြောချင်တာမဟုတ်ပါဘူးအဲ့တော့ကျွန်တော်ဘာသိရမလဲဆိုရင်ကျွန်တော်တို့လုပ်ငန်းကသွားနေတဲ့ business model ကပါတယ်ပြီးရင်ကျွန်တော်တို့ company ကနေပြီးကျွန်တော်တို့ customer တွေကိုဘယ်လို value တွေပေးနေတယ်လဲပြီးရင်တခြားသောကုမ္ပဏီနဲ့ရှင်ပြိုင်ပြီးတဲ့အခါကျရင်ကျွန်တော်လုပ်ငန်းအောင်မြင်အောင်ဟိုလုပ်ငန်းအောင်မြင်အောင်လို့ပြောရင် finally လုပ်ရင်းကပါလို့ကျွန်တော်ပတ်စံရှာတော့ပေါ့နော်ဆိုတော့ဒါကိုကျွန်တော်တို့ဘာလို့မြင်တယ်ဆိုတော့ဘယ်လိုလုပ်နေတယ်ဆိုတော့ဒီစားတင်ထားဖို့ကျွန်တော်တို့နိုင်လို့တယ်အဲ့တော့အဲ့မှာကျွန်တော်ကြားဖို့ပါလိမ့်မယ် language of business ဆိုကျွန်တော်ပြောတယ် language of business ကဘာလဲလို့ပြောရင်ကနိုင်လို့သတ်မှတ်တယ်ပေါ့နော်စီးပွားရေးလုပ်ငန်းတွေအားလုံးရဲ့ဒီကယူချက်ကဘာလဲဆိုကျွန်တော်တို့ပတ်စံရှာဖို့ပဲအဲ့တော့ HR က HR ကြောင့်နားလည်လို့မရတော့ဘူးအဘဒီဘလူလာတယ်ဆိုကျွန်တော်နေ financial system လို့ခေါ်တဲ့ကိုလုပ်ငန်းငယ်လေးပတ်နေတဲ့ဖန်တီးချင်းတွေကိုကျွန်တော်နားလည်ဖို့လူလာတယ်အဲ့တော့ budgeting နေပါလာမယ်အဲ့တော့ budget ကိုနားလည်မှကျွန်တော်တို့ HR တမားတွေကကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့ကျွန်တော်တို့အဲ့ကိုလုပ်နေတဲ့ function နဲ့ပတ်သက်တဲ့ကျွန်တော်ငွေကြေးပြဿနာကိုဖန်တီးပြဿနာကို budget ကိုကျွန်တော်စီမံခန့်ခွဲလို့ကျွန်တော်တို့ကြားမှာပြီးရင်ကျွန်တော်ဘာသိဖို့လိုတယ်လဲဆိုရင်ကျွန်တော်ရဲ့ business model ကျွန်တော်တို့ဘလူးနီးလန်းနဲ့တခြားလူရှင်ပြိုင်နိုင်တယ်လေပြီးရင်ဒါကိုကြည့်တဲ့ပုံပြီးကောင်းအောင်လို့လို့ရမယ်ဆိုရင်ဆက်ပြီးကျွန်တော်တင်ထားဖို့ကျွန်တော်လိုတယ်အဲ့တော့မှကျွန်တော်တို့ကကုလုံငယ်အောင်မျိုးလို့ကျွန်တော်တို့ပံ့ပိုးလို့ရမှာဒါကိုကျွန်တော်နားလည်ဖို့လိုတယ်ပေါ့နော်အဲ့ခုနကပြောခဲ့တဲ့ knowledge တွေရသွားပြီဆိုရင်ကျွန်တော်တို့မှဘာတွေ skill တွေရလာမယ်ဆိုရင်ကျွန်တော်ဒီကုလုံငယ်ငယ် strategy ကိုကျွန်တော်တို့နားလည်လာမယ်ပြီးရင်အဲ့ strategy နဲ့တွဲပြီးတော့လုပ်ရမယ်ကျွန်တော်အဲ့ချန်နဲ့ပတ်သက်တဲ့ strategy ကိုကျွန်တော်တို့ကောင်းကောင်းခေါ်ထုတ်နိုင်မယ်ပြီးတဲ့အခါကျရင်ကျွန်တော်တို့ရဲ့ function ကိုစီးပွားရေးအလုပ်ဖြစ်အောင်ပေါ့နော် economically viable ပေါ့ကျွန်တော်လုပ်ငန်းကိုယ်တိုင်ကကျွန်တော်တို့ရဲ့လှုပ်ဆောင်နေတဲ့ function တွေကိုယ်တိုင်ကလုပ်ငန်းကိုတကယ်ပံ့ပိုးပြီးပတ်စံရှာပေးတယ်ဆိုတော့ပဲတော့လို့ရအောင်ကျွန်တော်တို့စီမံဆောင်ရွက်လာနိုင်တယ်ကျွန်တော်တို့ပြောလို့ရတယ်။ဒါကြောင့်မို့ကျွန်တော်တို့အိရှာသမားတွေအားလုံးနီးနီးကဆရာတင်ထားတဲ့ပုံစံတယောက်ရှိပါတယ်။ Kurish ကတော့ဘာပြောလဲဆိုတော့ HR ဆိုတာကားတယ်ပါလို့ဆိုရင် business ကိုနားလည်ရမယ်။ HR သမားတွေဘာကိုနားလည်ဖို့လိုလဲဆိုရင်သူ mastery လို့တော့ပြောတယ်နော်။ဆရာကြက်ကြက်ကိုနားလည်အောင်ပြောချင်တာ။ဘာတွေလဲဆိုရင် finance တွေ now strategy တို့ကိုမဟာဗျူဟာပိုင်းနေအာတို့ရနေသူပြောတဲ့အချိန်မှာထူးဆန်းတယ်ပြောလို့ရအဲ့ဒါပါလို့ဆိုတော့ marketing နဲ့နားလည်အောင်လို့ကျွန်တော်မြင်တော့အဟုတ်တယ်ကျွန်တော် HR ဘာလို့ပေးနေတယ်လဲဆိုတဲ့စကားကို HR တမားတွေကိုလည်းနားလည်ဖို့လိုတခြားလူတွေကိုနားလည်အောင်ရှင်းပြဖို့လိုတယ်ဘာလို့ကိုယ်တိုင်နားလည်မှသူများရှင်းပြပေးကြတာပြီးရင်ကိုယ်နားလည်ရင်တသက်နိုင်ကိုပြီးပဲနဲ့တခြားလူတွေနားလည်လာအောင်ဘလို့ကျွန်တော်တို့ marketing လို့မဆိုစားဘူးနားလည်ဖို့လိုတယ်ကျွန်တော် business ကို marketing လို့ပြောချင်တာဟုတ်ကျွန်တော်တို့ကခုနပြောတဲ့တခြားသောကိစ္စတွေကိုပြောချင်တာမဟုတ်ဘူး HR ကို marketing တန်လို့ပြောချင်တာလို့ကျွန်တော်နားလည်တယ်နောက်ချက် operation လို့ခေါ်ရဲကျွန်တော်တို့လုပ်ငန်းတွေကဘယ်လိုလေပတ်နေလဲဆိုတဲ့အကြောင်းကိုကျွန်တော်နားလည်ဖို့လိုတဲ့အကြောင်းမျိုးကျွန်တော်တို့မိထားလို့မရဘူးကျွန်တော်တို့ပြောချင်တယ်ဒါကတော့ကျွန်တော်တို့ရဲ့ HR မှာ father of HR လို့ပြောလို့ရတဲ့ leave English ကပြောခဲ့တဲ့စကားလေးပေါ့နော်ဆိုတော့ကျွန်တော်ထင်တယ်သူလည်းသူ့ရဲ့တွေ့ကြုံအများကြီးကိုအခြေခံပြီးကျွန်တော်ပြောခဲ့တယ်ကျွန်တော်တို့ပြောနိုင်ပါတယ်ဆိုတော့ကျွန်တော်ဒီနေ့တော့လောက်လေးပဲညှောက်ပေးပြပါသေးတယ်အားလုံးကိုကျေးဇူးတင်ပါတယ်နော်